မင်္ဂလာပါခင်ဗျာဘုရားခင်နဲ့နေ့စဉ်အချိန်ချင်းဖြင့်စိတ်ဝိညာဉ်ကိုလိုချင်စေသောတနေ့တန်အစီအစဉ်မှကြိုဆိုပါရစေ။ဇွန်လ19ရက်တင်းဤနေ့ရက်ကာလဖြစ်တဲ့အတိုင်းတင့်အစွမ်းတတိဖြစ်လိမ့်မည်။တရားဟောရာကျမ်းအခန်းကြီး33အငယ်25လိုအပ်နေသောအချိန်တွင်လိုအပ်ချက်အတိုင်းခွန်အားပေးရန်ဖယားသခင်သည်သူ၏လူများကိုဂတိပေးထားပါသည်ထို့သူလိုအပ်ချက်များကိုကြိုတင်ပေးမည်ဟုဂတိမပေးထားပါသို့သောအချက်အတည်းရောက်လာသောအခါသူ၏ကျေးဇူးတော်သည်အစင်သင့်ရှိနေပါသည်ဖျားနာခြင်းနှင့်ဆင်းရဲဒုက္ခကိုဖျက်ချော်ဖို့ရန်ဖယားသခင်သည်တင့်ကိုခေါ်ထားနိုင်သည်စုံစမ်းစစ်ဆေးခြင်းကမိမြကြီးမားမည်ဖြစ်ကြောင်းတင်ကြိုတင်သိပါကငါခံနိုင်မှာမဟုတ်ဘူးဟုပြောကောင်းပြောပါမည်သို့သောဘုရားသခင်မဆာခြင်းသည်စုံစမ်းစစ်ဆေးခြင်းနှင့်အတူတင့်ကိုအံ့အားတင့်စေရန်ရောက်လာပါသည်ကျွန်တို့၏ချစ်ခင်သူများကိုတေခြင်းကအဝေးသို့ခေါ်သွားဖို့ကျွန်တို့ကြောက်ရွံ့ကြသည်ကျွန်တို့၏ကဘာလေးပျက်စီးသွားပြီးဖြစ်လာမည့်အရာများကိုကျွန်တို့တိုင်တွယ်ဖြေရှင်းနိုင်မည်မဟုတ်ကြောင်းကျွန်တို့သိကြသည်သို့သောဤအရာသည်နီးလန်းမှန်မဟုတ်ပါဖယားခင်ကျွန်ုပ်တို့နှင့်အတူရှိခြင်းနှင့်သူ၏တကူတော်သည်ကျွန်ုပ်တို့ကြိုတင်တွက်ဆမထားသောနိလန်းများဖြင့်မှဆနေသည်ကိုကျွန်ုပ်တို့သိကြသည်ကျွန်ုပ်တို့သည်များစွာသောအသက်အန္တရာယ်များကြီးစွာသောဒုက္ခများနှင့်နီးကပ်ခဲ့သောအချိန်များရှိခဲ့မည်ဖြစ်သည်ထိုအချိန်တွင်ကျွန်ုပ်တို့သည်စိုးရိမ်ပူပန်ခြင်းထက်အတွင်းနှလုံးသားထဲ၌ငြိမ်သက်ခြင်းလွန်မှုနေကြောင်းသိရှိရသည်၎င်းသည်ဖယားခင်ဖြစ်ပြီးကုညီမှဆရန်ရောက်လာခြင်းဖြစ်သည်ထို့တော်အတွက်အသက်ပေးခဲ့ကြသောသူတို့၏ဇလံများကိုကျွန်တို့ဖတ်သောအခါဖယားခင်သည်သူရဲ့ကောင်းနေ့များအတွက်သူရဲ့ကောင်းကြည်စုတော်ကိုပေးချောင်းကျွန်တို့သဘောပေါက်သည်သူတို့၏ရဲစွမ်းတတ္တိသည်ပုံမှန်လူတစ်ယောက်၏တတ္တိကိုကျော်လွန်ခဲ့သည်သူတို့၏ရဲရင်သောတတ္တိသည်အထက်အယံမှလာသောတကူဖြစ်သည်ယခုတွင်လိုအပ်မှုများအတွက်ကြိုတင်စိုးရိမ်ပူပန်ခြင်းသည်ဘာအကျိုးမှမပေးနိုင်ဘဲပြည်တည်သောအနာကဲ့သို့သာဖြစ်သည်အဓိကအချက်မှာဖယားသခင်သည်ကြီးစုတော်နှင့်အစွမ်းတတ္တိကိုမလိုမအပ်ခြင်းမပေးပါ DW White ကဤသို့ပြောပါသည်မနှက်ဖြန်အတွက်ကျွန်တို့စိုးရိမ်ဖို့မလိုပါကျွန်တို့ဤကယ်တင်ရှင်ဂရုစိုက်ကြည့်ရှုသွားမှာပါမနှက်ဖြန်အတွက်ကြီးစုတော်နှင့်ခွန်အားကျွန်တို့ချီးငား၍မရနိုင်ပါထို့ကြောင့်၎င်းအတွက်မှားစာချင်းကိုကျွန်ုပ်ပါကြောင့်ချင်းငားရမည်နီအဲနီဂျွန်ဆန်ဖလင့်ဤမတ်သားစရာကောင်းသောစာသားများမှာဝန်တုံများချီးမားလာသောအခါကျေးဇူးတော်ပို့၍ပေးသည်အလုတ်တိုးပွားလာသောအခါခွန်အားများပို့၍ပေးသည်ဆင်းရဲဒုက္ခများထပ်တိုးလာသောအခါသူ၏ဂရုဏာထပ်တိုးစေသည်အခက်အခဲများတိုးပွားလာသောအခါသူ၏ငြိမ်သက်ခြင်းတိုးပွားစေသည်ကျွန်တို့ဤခံနိုင်ရေကုန်ခန်းလာသောအခါကျွန်တို့ဤခွန်အားများအားနည်းလာသောအခါကျွန်တို့စုဆောင်ထားသောအရင်အမြင့်များဆုံးခန်းတိုင်ရောက်လာသောအခါကျွန်တို့အဖအီပြည့်စုံသောမှဆခြင်းအစပြုသည်သခင်ယေရှု၏ယေရှုတော်၎င်းဘုရားသခင်၏မေတ္တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိခါရတော်၎င်းသင်တို့အပေါင်း၌ရှိစေသတည်းအာမင်